အလုံးမဲမင်္ဂလာပါရှင်ဒီနေ့ဒီဗီဒီယိုလေးမှာပြပြပေးသွားမှာကတော့ Zoom application အသုံးပြုပုံလေးကိုပြပြပေးသွားမှာပဲဖြစ်ပါတယ်ပထမအဦးဆုံးအနေနဲ့ Zoom application ကိုဝင်လိုက်ရင်ယခုလိုမျိုးမြင်တွေ့ရမှာပဲဖြစ်ပါတယ် New meeting join schedule share screen စတာတွေကိုမြင်တွေ့ရမှာဖြစ်ပါတယ် New meeting ဆိုတာကကြတော့ကျမတို့ meeting အစ်တစ်ခုလုပ်တဲ့အခါမှာအသုံးပြုပါပါတယ်join ဆိုတာကကြတော့ကျမတို့တခြားလူတယောက်ရဲ့ meeting ကို join ချင်နေဆိုရင် join ဆိုတာကိုနှိပ်ပေးရပါတယ် schedule ဆိုတာကတော့အခုချက်ချင်း meeting မလုပ်သေးဘဲနဲ့နောက်မှလုပ်မယ့် meeting အနေအတွက်ကြိုးပြီးတော့အချိန်စရင်ဆွဲထားတာမျိုးဖြစ်ပါတယ် share screen ကကြတော့ကိုယ့်ရဲ့ screen မှာဘာတွေပေါ်နေလဲဆိုတာကို presentation လုပ်ပြခြင်းတဲ့အခါမျိုးတွေမှာအသုံးပြုပါတယ်ခုပြပြပေးသွားမယ့်အကြောင်းကတော့ new meeting ပဲဖြစ်ပါတယ် new meeting ဟာဆိုလို့ရှိရင်ခုနကပြောထားတဲ့အတိုင်းပဲကိုက meeting တစ်ခုစပြီးလုပ်ချင်ပြီဆိုရင် new meeting ကိုနှိပ်ပေးရပါတယ်ဒီ new meeting ရဲ့ဘီနာကမျှလေးကတော့ start with video ဆိုတာလေးရှိပါတယ်အဲ့ start with video လေးကိုအမှန်ချစ်ချစ်ထားတယ်ဆိုလို့ရှိရင်ကိုယ့်ရဲ့ရုပ်ပုံကို meeting ဆက်စားခြင်းမှာမြင်နေရမှာဖြစ်ပါတယ်အကယ်၍ကိုယ့်ရဲ့ရုပ်ပုံကို meeting ဆက်စားခြင်းမှာခရေကမမြင်စေချင်ဘူးဆိုရင်တော့ please start with video ဆိုတာလေးကိုအမှန်ချစ်ကလေးပိတ်ပေးရပါမယ်ရှင်ဒီတော့ new meeting ကိုနှိပ်ပြီးရော meeting တစ်ခုစပြီးရော create လုပ်နိုင်ပါပြီ meeting ကိုစတင် join လိုက်တာနဲ့ join with computer audio ဆိုတဲ့စာလေးကိုနှိပ်ပေးရပါမယ်ဒါမှသာကိုယ့်ရဲ့အသံကိုတစ်ဖက်ကလူတွေကကြားနိုင်မှာဖြစ်ပြီးရောကိုကလည်းတစ်ဖက်ကလူတွေရဲ့အသံကိုကြားနိုင်မှာဖြစ်ပါတယ်အဆုံးသားကဘာလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင် participant ဆိုတာကိုမြင်တွေ့ရမှာဖြစ်ပါတယ်။ဒီ participant လေးကိုနှိပ်လိုက်မယ်ဆိုရင်တော့ကိုယ့်ရဲ့ meeting မှာဘယ်သူတွေပါနေလဲဆိုတာကိုမြင်တွေ့ရမှာပါ။ခုပြထားတဲ့နေရာလေးမှာ host ဆိုတာလေးကိုမြင်တွေ့မိမယ်ထင်ပါတယ်။ host ဆိုတာကကြတော့ meeting ကိုစတင်လုပ်တဲ့သူကို host လို့ခေါ်ပါတယ်ရှင်။မီတင်တစ်ခုကိုလုပ်တော့မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ meeting link ကိုတက်ရောက်မဲ့သူတွေစီကိုပို့ပေးရပါတယ်ရှင်။ဒီလိုပို့ပေးဖို့ဆိုရင်တော့အောက်က invite ဆိုတာလေးကိုနှိပ်ပေးရပါတယ်။အဲ့ဒီ invite လေးကိုနှိပ်ပြီးသွားပြီဆိုရင်တော့အခုပြရတဲ့အတိုင်းပဲ copy link လေးကိုနှိပ်ပေးပါရှင်။ခုနက copy လုပ်ထားတဲ့ link လေးကို Messenger ဒါမှမဟုတ်ရင် Viber ဒါမှမဟုတ်လို့ရှင်ရင် phone message ကနေပြီးတော့လည်းပို့ပေးလို့ရပါတယ်။ဒါဆိုလို့ရှိရင် meeting ကိုတက်ရောက်မဲ့သူတွေကကိုပို့ပေးလိုက်တဲ့ link လေးကနေတဆင့်ကိုရဲ့ meeting ကိုတက်ရောက်လို့ရမှာပါခုနကပြောသွားတဲ့နည်းလမ်းတွေမဟုတ်ဘဲနဲ့နောက်ထပ်လုပ်လို့ရတဲ့တနည်းကတော့ email ကနေပို့တာပဲဖြစ်ပါတယ်ဒါဆိုရင်တော့အခုပုံမှန်ပြတာပေးတဲ့ email ဆိုတာလေးကိုနှိပ်ပေးရပါမယ်ရှင်ပြီးရင်တော့ကိုပို့မဲ့သူတွေရဲ့နာမည်ကို email address လေးတွေကိုနှိပ်ပေးရပါမယ်ယခုအနီရောင်းတဲ့ဝိုင်းပြပေးထားတဲ့ meeting id နဲ့ passcode ဆိုတာလေးကိုတွေ့မိမယ်ထင်ပါတယ် meeting id နဲ့ passcode ကတော့ zoom meeting တကူလုပ်တဲ့အခါမှာ host ဘက်ကနေပြီးရောပို့ပေးတဲ့ id နဲ့ passcode လေးပဲဖြစ်ပါတယ်အခုပြပြပေးသွားမှာကတော့ meeting join ပဲဖြစ်ပါတယ် meeting တကူကို join တော့မယ်ဆိုရင် host ဘက်ကနေပို့ပေးတဲ့ meeting id နဲ့ passcode လိုအပ်ပါတယ်အကယ်၍ meeting id passcode နဲ့မဝင်ခြင်းမူဆိုရင် host ဘက်ကနေပို့ပေးတဲ့ meeting link လေးကနေတဆင့်ဝင်လို့ရပါတယ်ကဲဝေးကိုကတခြားတယောက်ရဲ့ meeting ကို join တော့မယ်ဆိုရင် link လေးကနေမ join ပဲနဲ့ meeting id passcode တွေနဲ့ join မယ်ဆိုရင်တော့ host ဘက်ကနေပို့ပေးလိုက်တဲ့အဲ့ဒီ id နဲ့ passcode လေးကိုကိုယ့်ရဲ့ notepad ဒါမှမဟုတ်လို့ရှိရင်တစ်ခုခုမှမှတ်ထားလို့ရပါတယ် meeting join တဲ့အခါမှာနာမည်ပြောင်းရှင်နေဆိုရင်တော့ meeting id ကိုထည့်ပြီးသွားရင်အောက်က text box လေးမှာကိုယ့်ရဲ့ပြောင်းရှင်တဲ့နာမည်လေးကိုရိုက်ထည့်ပေးလို့ရပါတယ်audio နဲ့ video ကိုပိတ်ထားလို့လည်းရပါတယ် meeting join တဲ့အခါမှာ host ဘက်ကနေပြီးတော့ကိုယ့်ကို admin လုပ်ပြီးတော့မှသာကိုကအဲ့ meeting ကို join လို့ရမှာဖြစ်ပါတယ် meeting id passcode အဲ့ဒါနဲ့ဝင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ရင် meeting link လေးကနေတဆင့်ဝင်တာပဲဖြစ်ဖြစ်ပြုလုပ်ပြီးသွားပြီဆိုရင် host ဘက်ကနေပြီးတော့ admin လုပ်ပြီးလိုက်တာနဲ့ meeting ကိုတက်ရောက်လို့ရပါပြီရှင်ဒါကတော့ join နဲ့ပတ်သက်ပြီးပြပပေးသွားတာပါမီတင်လုပ်နေရုံမှာကိုဘက်ကအတန်းစုံညံနေရမျိုးတွေကိုပိတ်ထားခြင်းနဲ့ဆိုရင်တော့မိုက်ပုံစံလေးနဲ့ mute ဆိုတာလေးကိုနှိပ်ပေးရပါမယ်ရှင်။
အဲ့မြို့ပုံစံလေးမှာအနည်းချင်းလေးချစ်သွားပြီဆိုရင်တော့အတန်ပိတ်သွားပါပြီ chat ဆိုတဲ့နေရာလေးမှာတော့ meeting လုပ်နေရင်းနဲ့ကိုတခုခုမေးချင်တာပြောချင်တာမျိုးရှိရင် chat ဆိုတာလေးကိုနှိပ်ပြီးတော့ပို့ပေးလို့ရပါတယ် chat မှာ to everyone ရှိသလိုကိုပို့ချင်တဲ့သူတယောက်ချင်းစီကိုပို့လို့လည်းရပါတယ်ဒီချက်ဘားလေးကိုတော့ကိုပြောချင်တာပြောပြီးသွားပြီဆိုရင် close လုပ်ထားလို့ရပါတယ်မဟုတ်လို့ရှိရင်လည်း minimize လုပ်ပြီးတော့ခဏဖြောက်ထားလို့ရပါတယ်ရှင် record ဆိုတာကတော့ဒီ meeting လုပ်နေတဲ့တစ်လျှောက်လုံးမှာကိုဘာတွေပြောခဲ့တယ်ဒီ meeting တစ်လျှောက်လုံးမှာလုပ်ခဲ့တဲ့ဟာတွေပြောခဲ့တဲ့ဟာတွေကိုမှတ်တမ်းတင်ထားတဲ့အနေနဲ့ record လုပ်ထားလို့ရပါတယ်တခြားလူရဲ့ meeting ကို join တဲ့အခါမှာကိုက host မဟုတ်တဲ့အတွက်ကြောင့်မို့လို့ record လုပ်တဲ့ဟာကြီး share screen တွေက host ရဲ့ permission ခွင့်ပြုချက်ရတော့မှလုပ်လို့ရပါတယ် meeting ကနေပြီးတော့ထွက်သွားခြင်းတဲ့အချိန်မျိုးတွေဆိုလို့ရှိရင် leave ဆိုတာလေးကိုနှိပ်ပြီးလို့ရပါတယ်meeting တစ်ခုကိုလုပ်တဲ့အခါမှာအခုချက်ချင်းစလုပ်တာမဟုတ်ဘဲနဲ့နောက် meeting အနေအတွက် schedule ဆွဲထားခြင်းနဲ့ဆိုရင်တော့ schedule ဆိုတာလေးကိုအသုံးပြုလို့ရပါတယ်။ဒီမှာဆိုလို့ရှိရင် topic ဆိုတဲ့နေရာလေးမှာကိုယ့်ရဲ့ meeting ရဲ့နာမည်လေးပေးလို့ရပါတယ်။ကိုကဘာ meeting အတွက်ဘာအတွက် meeting လုပ်မှာလဲပေါ့နော်။ topic မှာနာမည်လေးပေးလို့ရပါတယ်။ပြီးတော့လုပ်မယ့်နေ့အချိန်ဘယ်လောက်ကြာမှလဲဆိုတာကိုရွေးလို့ရပါတယ်။ပုံမှန်အားဖြင့်ဆိုရင်တော့အများဆုံးပြောလို့ရတာက45မိနစ်ဖြစ်ပါတယ်အကယ်၍ကိုက45မိနစ်ထက်ကျော်ပြီးတော့ပြောချင်တယ်ဆိုရင်တော့ပတ်စံပေးပြီးတော့ပြောလို့ရပါတယ် meeting id ကိုရွေးတဲ့အခါမှာ personal meeting id ရဲ့ generate automatically ရဲ့နှစ်မျိုးရှိပါတယ် generate automatically ကကြတော့ meeting id ကတစ်ခုနဲ့တစ်ခုမတူပါဘူး personal meeting id ကကြတော့ဒီ personal meeting id တစ်ခုတည်းကိုပဲ meeting တိုင်းမှာအသုံးပြုသွားလို့ရပါတယ် password ကိုလည်းကိုကြိုက်နှစ်တရာကိုထားရလို့ရပါတယ် video ဆိုတဲ့နေရာမှာကတော့ host ကိုကစရပြီးတော့လုပ်တဲ့အတွက်ကြောင့်မို့လို့ကိုက host ဖြစ်ပါတယ်ကိုရဲ့ video ကိုဒီမှာလည်းတစ်ခါရဲ့ off ထားလို့ရပါတယ်ဒါအပြင်ကိုရဲ့ meeting မှာတက်ရောက်လာမဲ့လူတွေရဲ့ video ကိုလည်းတစ်ခါရဲ့ကိုက off ထားလိုက်လို့ရပါတယ် calendar မှာတော့ other calendar ပဲဖြစ်ဖြစ် google calendar ပဲဖြစ်ဖြစ်ကိုအစီအပြေဟာတစ်ခုခုကိုရွေးချယ်ပြီးတော့ schedule ဆိုတာလေးကိုနှိပ်ထားလိုက်ရင်schedule meeting လေးဖြစ်သွားပါပြီ။ကိုခုနက schedule လုပ်လိုက်တဲ့ meeting လေးကိုတော့ meeting ဆိုရယ်နိုင်ပုံစံလေးမှာတွားပြီးတော့ကြည့်လို့ရပါတယ်။